okay ဒါကြတော့လေနှစ်သက်မျက်လုံးလို့ခေါ်တဲ့ဟာလေးပဲဒါလေးလဲဘေးမိတ်လဲပုံစံတစ်မျိုးလေးဒီလိုအပြည့်လေးဒါကြတော့အနက်ခံအပြပေါင်တန်းပေါ်မှာငက်ခါပြလေးခတ်ပေးထားတယ်เนาะဒီမှာအပြပေါင်တန်းကခဏလေးဒီလိုပေါင်တန်းပေါ့နော်အနက်ခံပေါ်မှာအနက်ခံအပြပေါင်တန်းပေါ်မှာငက်ခါပြလေးကိုဖောက်ပြီးတော့ဒီလိုကလာလေးအယောင်စုံလေးခတ်ပေးထားတာပဲဖြစ်တယ်ပေါ့နော်ဒါလေးကတော့1 set ပဲ3,200နဲ့ရတယ်เนาะဆိုတော့ကိုကတော့ချင်းစီဝယ်မယ်ဆိုရင်လည်းရတယ်တကယ်ချင်းတွေစုပေါင်းပြီးတော့ပဲဖြစ်ဖြစ်စင်တူပဲဖြစ်ဝယ်မယ်ဆိုရင်9အုပ်စင်တူ9အုပ်ယူရာနဲ့တောက်အပူရမယ်အဲ့လိုပဲ10အုပ်ဝယ်ရင်တော့အပူရမယ်ဆိုတော့တခုရှိရတော့ prepaid pre-order promotion ဖြစ်တဲ့အတွက်ကြောင့်မို့ဥပမာကွာဒီရ3,200တန်9အုပ်စာ9အုပ်ဝယ်တောက်အပူရချင်နေဆိုရင်လည်း3,200တန်9အုပ်စာကိုတစ်ခါခြေပေးရမယ်အဲ့လိုဆိုရင် order confirm မယ်တောက်အပူရမယ်တောက်ချင်းစီဝယ်လို့မရဘူးလားဆိုရတယ်နော်အခုဒါလေးကအနက်ခံအပြပေါင်တန်းပေါ်မှာငက်ခါလေးကိုခတ်ပြီးတော့ရောင်စုံလေးကန်ပေးထားရ3,200တောင်ဝန်စအုပ်ပဲဖြစ်တယ်ပေါ့နော်ဆိုတော့တောက်ချင်းစီလည်းရတယ်ဒီ3လပိုင်းအတွက် promotion လည်းလက်လီကောလက်ကာကောခန်းစားခွင့်ရှိရဲအဲ့ဒါတော့ prepaid order promotion ဖြစ်တယ်ပေါ့နော်